အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြမှာတော့စာရေးသူရမင်းမြတ်သူရဲ့ဝါကျွတ်အလွမ်းဆိုတဲ့ရတ္တစာရင်းငယ်ပဲဖြစ်ပါတယ်ရှင်။ဒင်းချုပ်ပြီလေဒင်းချုပ်ပြီလေဒင်းချုပ်ပြီဟာဆွေစိတ်နေရဦးလေစောပဲမြတ်ကဲ့လူနေစီမီခွဲ့တွေ့ထုံကြီးကလေးကောင်းမှုကြပြဝေရာမောင်နာများလာကြကြလေးတွင်ချုပ်ချင်းထားလေဘေးစီဘေးဝဲကမမသိဝါချွတ်တခြင်းတန်ကမင့်ပြန်လာတယ်တကယ်ကိုကြည့်လိုက်တော့ဒီနေ့ကတွင်ချုပ်လာစမ်း14ရက်နေမနေ့ဖန်ဆိုရင်လာပြည့်ပြီကောင်းငင်ကမပြည့်တပြည့်ထုံးနေနေတဲ့လာမင်းကြီးကိုကြည့်ပြီးဇာတိမျိုးကိုလွမ်းဆွလာတယ်။ဒီနေ့သတင်းချုပ်ပိတ်ရက်မှာအလုံကိစ္စလေးတွေမပြတ်သေးတာနဲ့လေးမျက်နာကိုမပြန်ပြစ်တော့ဘူး။အခုချိန်ဆိုရင်ရက်ကွက်လမ်းတွေမှာမနက်ဖြန်လာပြညာပျော်ပွဲရှင်ပွဲအတွက်ပြင်ဆင်နေကြရောပေါ့။ကျမတို့ငငယ်ကသတင်းချုပ်ဆိုတာသိပျော်စရာကောင်းနေ။ဝဲလန်းသဘင်တွေပြုံဝဲရှင်မွေးတွေပေါ်တာကိုသတင်းချက်လာပြင်းနေဆိုရင်ကျမတို့လမ်းတွေကအင်္ဂါပတ်စွန်းလုံးဓမာယုံမှာမုတ်တိုးပွဲလုပ်တယ်စတူဒီတာနေပန်စီပေါ်လမ်းတွေကလူငယ်တွေစုပေါင်းပြီးမုတ်တိုးပွဲလေးကိုမဖြစ်ဖြစ်အောင်နှစ်တိုင်းလုပ်ကြတယ်တချို့လမ်းတွေကအဆောင်မုန်းနာမှာမုတ်တိုးပွဲလုပ်ကြတယ်ကျမတို့လမ်းတစ်ခုတည်းသတင်းချုပ်မှာကျင်းပတာလမ်းလိုက်ဆိုပေမဲ့ဘသူမဆိုပါဝင်ဆင်နွှဲလို့ရပါတယ်မုတ်တိုးပွဲမလုပ်ခင်နှင်းရင်တော့လို့ဆိုရင်တအိမ်ကိုမုံမဲဘလောက်ယူမလဲဆိုပြီးနိုင်မေးကြတယ်မဲအခု20 30ယူနိုင်တဲ့အိမ်ရှိသလိုတချို့အိမ်တွေကြတော့လဲမဲ20 15ထဲပိုမယူနိုင်ကြဘူးဘလောက်ပဲယူယူပွဲမှာပါဝင်နေဆိုတာကဝမ်းသာစရာပါပွဲစီစဉ်သူတွေကလည်းမြစ်တာလက်ဆောင်မဲတွေပြန်ပေးနေရှိပါတယ်ဥပမာမဲ20ယူတဲ့အိမ်ကိုမဲ4လေးမဲ30ယူတဲ့အိမ်ကိုမဲ6လေးစသဖြင့်ပြန်ပေးပါတယ်မုတ်တိုးပွဲမစခင်တရက်အလိုမှာတော့နံပါတ်ကပြားတွေကိုဝချမ်းများနဲ့ညက်ပြီးအိမ်ပေါက်စီလိုက်ဝေချပါတယ်နံပါတ်တွေကအစင်လိုက်မဟုတ်ကိုအိမ်ကတက်ဆိုရင်ဘေးအိမ်ကတရာဖြစ်ချင်းဖြစ်မယ်ရှစ်ကနေနောက်ပိုင်းမှာဆိုရင်ကိုကအရှိပိုင်းမှာဖြစ်ချင်းဖြစ်မယ်ဒီလိုမျိုးအစီအစဉ်မချတဲ့နံပါတ်ပြားတွေကိုကိုလက်ထဲကမင်းနေတိုက်ကြည့်ပြီးမုတ်ကိုလိုက်ရှာရတာကမုတ်တိုးပွဲရဲ့သဘောတဘာဝပဲမဲလေးတွေကိုကျမတို့လိုအနီးနားကလူငယ်တွေပဲစုပြီးဝိုင်းလေးကြတယ်စကူမှာနံပါတ်တွေရေးပြီးခောက်တယ်ပြီးရင် plastic အိတ်ထဲ3လိလောက်ထည့်ပြီးပိတ်တယ်မုံမဲတို့ဘို့လာတဲ့လူတွေကိုဝေဖို့တစ်ရက်နှစ်ရက်အတွင်းမှာပဲလိုအပ်တာမှန်သမျှပြင်ဆင်ရတယ်အကုန်လုံးပြီးလို့မုံတို့ခွင်းတို့ရောက်တယ်ဆိုရင်တော့အင်္ဂါဘက်ကအကျိုးဆောင်ဦးလာရဲ့ဇော်အော်တဲ့တွေဝါကျွတ်တခြင်းတန်တွေနဲ့အတူပဲနန်းထဲမှာလှုပ်လှုပ်ရှားရှားဖြစ်လာတယ်။ညနေ၄နာရီလောက်ဆိုရင်ပဲမဲဝေမဲအင်္ဂါဘက်ရှိကဝလုံးထဲလေးမှာလူပြည့်သလောက်ဖြစ်နေပြီ။နောက်ကြမှာဆိုလို့စောစောစီစီရေမိုးချိုးပြီးတော့ကိုလာဆောင်နေကြတာ။မဲကတော့ချက်ချင်းမဝေပါဘူး။နာရီဝက်လောက်ဆောင်နေ။ဦးလာကလည်းအဟေကောင်းတော့ဝေတော့မယ်နော်ဝေတော့မယ်နော်လို့အတန်ကြားရင်ကြိုက်ကြရအတင်းတုတ်ကြရတာကျမတို့ဆိုမင်းများများရအောင်အိမ်ကလူကြီးတွေပါခေါ်သွားကြတယ်မဲရပြီဆိုတာနဲ့နန်းရဲ့အရှိပိုင်းနဲ့အနောက်ပိုင်းကိုကုကလန်ခတ်တော်တာပဲမောလို့မောရမှမသိပန်းလို့ပန်းရမှမသိလက်ထဲကမင်းတွေကိုမှုမှုပဲအာယုံစိုက်ပြီးဇောကန်နေတာဝေးရှိလို့ရှိမှမသိမဲတွေ့တဲ့အိမ်ဆိုစွန့်ဝင်သွားတာပဲအုပ်တွေကလည်းအမျိုးစုံအောင်ရတယ်ခေါဆွဲကျုံကြာစင်ကျုံကောင်းငင်းတုံအချူရည်မှုတွေရတာများတယ်အချူမတက်နိုင်တဲ့အိမ်တွေကြတော့လေ
ချစ်မြောက်အောင်လုပ်တဲ့သဘောအနေနဲ့ကော်ဖီမစ်လေးတစ်ထုပ်ဘစ်ကစ်မုန်လေးတစ်ထုပ်လောက်နေတယ်ပြီးတာဘာပဲဖြစ်ဖြစ်ချိန်နဲ့ရတာပါပဲမုတ်တိုးပြီးလို့အိမ်ပြေရင်တော့လက်နှစ်ဖက်စလုံးမှာမုတ်အပြည့်နေတင်းချွနာပညာဆိုရင်မျိုးဦးဖရားမှာစီမီတစ်ထောင်ဘတ်တစ်ထောင်ပူဇော်ဝဲလုပ်တယ်ဖရားပြစ်စင်ရဲ့တရှောင်းကုန်းတော်တရှောင်းရောင်းနိုင်မီတွေအမွှေးတိုင်းတွေပူဇော်ကြတယ်မီရှူမီပန်တွေလည်းပြစ်ဖောက်ကြတယ်ရက်ွက်ထဲမှာမုတ်တိုးခွဲပြီးတာနဲ့မျိုးဦးဖရားစီခြိတက်ကြတော့တာပဲခြေချင်းလျှောက်သူကလျှောက်စပိန်ဆိုင်ကနေသွားသူကသွားပေါ်သုံးမိန်တွေတော့ဒီထုံးကမပေါ်သေးဘူးမြူဦးဖရားရဲ့ဘွဲ့တော်နာမည်ကတန်တရာကြီးအေးစတုမုခဇေယသိတိဇေဒီတော်မြတ်ကြီးကအောင်စံဇေယတော်ဖရားတည်ထားတော်မူတယ်။ရောင်ကြီးတော်တွေလည်းကွန်မြူတော်မူလို့တကူကြီးတဲ့ဇေဒီတော်တစုဖြစ်တယ်။တရားသွားတဲ့လမ်းတစ်လျှောက်မှာမိမိဝဲရာဘေနီယာကပဲကြည်ကြည်ယူနီပြာဝါမိဘုံရောင်စုံတို့ကိုတွေ့နိုင်တယ်။มีบ้องนั่นน่ะลีด้วยยังส่งทุกทุกนี้นี่ลาปาลีส่งงานลีดูบวาลูกมาดูวิสุดเลยตะเช่นเน่ก็ลูเป้ตะเร็งจุลาปิญญาฮาสินมียังส่งเท่ๆนี้เด้ตึกหล่าเด้ญาติญาบาเป้เตียก็เปลี่ยนหยอกปีสุยินน้อแลเน่ก็คลีฤอิงกาเป็ดชีมาตะพันเปลี่ยนสุจะเด้မီးဘုံလှုပ်ပွဲရှိတာကိုတညာကိုမီးဘုံ450လုံးနဲ့3ရက်လောက်လှုပ်ကြတယ်။နှစ်ပြီကစူလာမဏိဇေဒီကိုရီမန်းပူဇော်တဲ့မီးဘုံတွေကိုလှုပ်ကြတဲ့အလှရှင်တွေကလည်းပေါ်မှာပေါ်မီးဘုံကောင်းငင်ပေါ်တက်သွားရင်ချူချင်းစွန့်မှုချူချင်းတို့တွေလှုပ်ထားကြတာနဲ့မနှဲမနှောမီးဘုံတက်သွားရင်လက်ခုပ်တီးလိုက်ကြပြီးရင်ချူချင်းကောက်လိုက်ကြနဲ့ပျော်စရာကြီးဒါတော့ရောက်အိုးမီရှူမီပန်ဖောက်တာကိုနိုင်ငံတော်ကတားမြစ်ထားလို့လူမှုစနက်တဲမီရှူပီပစ်တာတို့အုံမုတ်ခွက်ထဲရောက်အိုးထက်ဖောက်တာတို့လုံကြတာအုံမုတ်ခွက်ထဲရောက်အိုးထက်ဖောက်ရင်ပုံခနဲ့အုံခနဲ့အတန်တော်တော်ကျယ်တယ်တချို့တွေကြချန်ဖန်ဆော့ကြတယ်မရဲမီရဲ့မီးပုံလိုလုံးလောင်စာတွေထက်ပြီးဝုန်းကနေထထတောက်အောင်လုပ်တာလဲနေလှဲ့စောကြတာနဲ့မိုးချုံ၈နာရီခွဲ၉နာရီခွဲလောက်မှအိမ်ပြန်ကြတယ်အပွဲလိုက်တွေဆိုတော့အိမ်တွေကလည်းစိတ်ချကြတယ်အိမ်ပေါက်စီလိုက်ပြီးအစမ်းစုံမပြို့ချူချင်းစုံပါမျိုးလို့ဩရတာကလည်းတမျိုးကျမတို့ငယ်ငယ်တုန်းကသတင်းချုပ်ပွဲတော့ဟာအခုလိုပျော်စရာပါအခုနောက်ပိုင်းတော့လဲနေမှာမုံမဲတိုးတာမီးဘုံလွတ်တာနောက်ကလွဲ့ရင်ကျန်တာဘာမှဘလောက်မလုံကြတော့ပါဘူးကျစ်စနစ်တွေပြောင်းလို့ခလေးတွေလည်းငင်းကြတာကောင်းလာကြပါပြီမုတ်တိုးဘွဲ့အစင်သားလေးကျဲရှိနေသေးတာကိုပဲဝမ်းသာစရာပါကျမအနေနဲ့နောက်နေ့သတင်းချုပ်ပိတ်ရောက်ရင်တော့ဖြင့်ဇာတိမျိုးကိုပြန်ပြစ်အောင်ပြန်မယ်လို့စိတ်ကူးပါတယ်ဆင်နာရဲ့ခုနှစ်လနှစ်ထောင်နှစ်စင်ဆုံးတီနာစင်ပြေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်